င်္ဂလာပါဒီသင်ခန်းစာလေးမှာတော့Adobe Premiere Pro ရဲ့ Effect Control မှာပါဝင်တဲ့keyframe ဆိုတာပါလဲပေါ့နော် keyframe ဆိုတာက key က thought frame ပေါ့နော် thought frame လို့တော့ခေါ်တာတော့မဟုတ်ပါဘူးပေါ့နော် key ဆိုတာအရေးပါတော့ frame ပေါ့နော်အဲ့ဒါကဘယ်လိုအသုံးပြုကြရလဲဘယ်လိုအသုံးချရလဲဆိုတာကိုကျွန်တော်ရှင်းပြပေးပါမယ် Okay ကျွန်တော်တို့ဒီမှာ video ကလစ်တစ်ခုရှိရပေါ့နော်ဒီကောင်လေးကိုထောက်လိုက်ပေါ့နော်ဒီမှာဒီကောင်လေးကိုထောက်လိုက်မယ်ဆိုရင် effect control ဆိုတာရှိရပေါ့နော် effect control ကိုမတွေ့ခဲ့လို့ရှိရင်ကျွန်တော်တို့ window မှာဒီမှာ effect control လေးတွားပြီးတော့ဝင်လိုက်ပေါ့နော်မှတ်ချက်တွေပြလိုက်မယ်ဆိုလို့ရှိရင်ပေါ်လာပါလိမ့်မယ် okay effect control ရဲ့သူ့ရဲ့ band ရဲ့အောက်မှာကျွန်တော် category 3မျိုးရှိပါတယ် motion ရှိမယ် opacity ရှိမယ် high resolution ဆိုပြီးရှိပါမယ်ကျွန်တော်ပထမဆုံးအနေနဲ့ဒီ motion ကိုရှင်းပြပေးပါမယ် motion ရဲ့အောက်ကပထမဆုံးတော့ position ဆိုတဲ့အလုပ်လုပ်ပုံတွေကိုကျွန်တော်နည်းငယ်လေးရှင်းပြပေးပါမယ်အဲ့ဒီမှာကျွန်တော်တို့ဒီ position ဆိုတာကဘေးနှစ်ဖက်အပေါ်အောက်ကိုရဲ့ video project ပေါ်မူတည်ပြီးတော့လွယ်တကူ animation လို့ပုံစံမျိုးလေးတွေနဲ့ keyframe လေးတွေဖန်တီးပြီးတော့ကိုယ့်ရဲ့ video ကို niche level ရအောင်ပုံချတော့ plan တစ်ခုဖြစ်ပါတယ်ပေါ့ okay နောက်ဆုံးအနေနဲ့ကျွန်တော်ဒီ position မှာဒီပေါ့နော်ဒီညဘက်ကိုဝင်သွားတဲ့ပုံစံမျိုးလေးကိုဖန်တီးပြမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ local animation ဆိုတဲ့ဒီနာရီပုံစံလေးပေါ့နော်။ကောင်လေးကိုတစ်ချက်ဖွင့်မယ်။ဒီမှာ keyframe လေးတစ်ခုရပြီပေါ့နော်။ကျွန်တော်တို့ keyframe ဖန်တီးမယ်ဆိုလို့ရှိရင်စမှတ်နဲ့ဆုံးမှတ်နဲ့ရှိရမယ်ပေါ့နော်။ဒါတော့ကျွန်တော်စမယ်ပေါ့နော်။ Okay ကျွန်တော်တို့ဒီမှာ3စက္ကန့်စောစောလောက်ကိုကျွန်တော်တို့ထားလိုက်မယ်။ပြီးရင်ကျွန်တော်တို့ဒီကောင်လေးကို960ကိုဒီဘက်ထဲကိုရွှေ့လိုက်မယ်ပေါ့နော်။ပြီးရင်ကျွန်တော်တို့ဗီဒီယိုကိုကြည့်ပြီးတော့ play ကြည့်မယ်။ ဗီဒီယိုလေးဝင်သွားတယ်ပေါ့နော်။ Okay အဲ့လိုပုံစံမျိုးလေးဖြစ်တယ်ပေါ့ကျွန်တော်တို့ Windows နဲ့ပြန်ပြီး undo လိုက်မယ်နောက်တစ်နည်းအနေနဲ့ကျွန်တော်တို့ဒီမှာဒီကျွန်တော်ဘယ်ဘက်ခြံဝင်တဲ့ပုံစံမျိုးလေးဖန်တီးမယ်ပေါ့နော်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီမှာ local animation တိုင်းပုံစံလေးကို keyframe တစ်ခုဖန်တီးဖွင့်လိုက်မယ်ပြီးရင်ကျွန်တော်3စက္ကန့်လောက်ကိုတွားလိုက်မယ်အကျော်စွန်းလေးပေါ့နော်ပြီးရင်ကျွန်တော်တို့အခုတစ်ခေါက်ကဘယ်ဘက်ထဲကိုဝင်အောင်မယ်ပေါ့နော်ဆိုတော့ကျွန်တော်ခုနကမှားပြောလိုက်တာညာဘက်ထဲကိုဝင်တဲ့ဟာကိုဘယ်ဘက်ထဲကိုဝင်ရတယ်လို့ပြောမိလားမသိဘူးเนาะမှားသွားရင် sorry ပါအဲ့တော့ကျွန်တော်ဒီတစ်ခေါက်ဘယ်ဘက်ထဲကိုဝင်ရတဲ့ပုံစံမျိုးလေးဖန်တီးပဲပေါ့နော်ဒီကျွန်တော်တို့ကဘယ်ဘက်ထဲကိုဝင်ရတယ်ပေါ့နော်ကျွန်တော်တို့ဗီဒီယိုကို play ကြည့်မယ်ဘယ်ဘက်ထဲကိုဝင်ရတယ်ပေါ့နော်အဲ့ပုံစံမျိုးလေးဖြစ်တယ်ပေါ့ပြီးတော့ okay ဟုတ်ပြီကျွန်တော်တို့ဒီ960ကဒီနှစ်ဘက်ကိုရွှေ့အပြောင်းလုပ်တယ်ပေါ့နော်အဲ့ပုံစံမျိုးလေးဖြစ်တယ်ပေါ့ဒါ940ကတော့ပေါ်အောင်ပေါ့နော်နောက်ဆုံးအနေနဲ့ကျွန်တော်မှာ token animation လေးဖွင့်လိုက်ပါပေါ့နော် keyframe တစ်ခုရပြီပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့2စက္ကန့်မှာကျွန်တော်တို့အပေါ်ကိုဝင်အောင်လုပ်ချင်လေပေါ့ဒီကျွန်တော်တို့ဒီမှာ3စက္ကန့်ကျော်လေးပေါ့နော်ဗီဒီယိုရန်ရှိတော့ပါဆိုလို့အဲ့တော့940ကိုပေါ်ဆွတ်တင်လိုက်မယ် okay ဟုတ်ပြီကျွန်တော်ဗီဒီယိုကိုအရှိကိုပို့လိုက်ပါပေါ့နော်ဒီမှာပြီးရင် paper လေးခောက်ကြည့်လိုက်ပါပေါ်တော့ရောက်သွားတယ်ပေါ့နော်ပုံစံမျိုးလေးဖြစ်တယ်ပေါ့ okay ကျွန်တော်ပြီး control set နဲ့ပြန်အတူမယ်တစ်မျိုးအနေနဲ့ local animation လေးဖွင့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာနောက်ထဲကိုဝင်သွားတဲ့ပုံစံမျိုးလေးဖန်တီးမယ်ပေါ့နော် okay ဟုတ်ပြီကျွန်တော်တို့ဗီဒီယိုကိုအရှိဆုံးပို့ထားမယ်ပြီးရင်ဒီဘောက speaker ကို review ပြန်ကြည့်မယ်အောက်ထဲကိုဝင်သွားတယ်ပါပေါ့နော် fan ပုံစံမျိုးလုပ်လို့ရတဲ့ဟာလေးရရှိရပေါ့နော်ဒါအခုလုပ်ပြရအောင် basic step တွေပေါ့နော် okay ကျွန်တော် fan ပုံစံမျိုးလေးတစ်ခုဖန်တီးပြမယ်ပေါ့နော်တစ်ခုပဲကျွန်တော်တစ်ခါလေးပြအောင်ပေါ့နော် scale ပေါ့နော် scale ကိုကျွန်တော်ဒီမှာခြုံလိုက်မယ်ဒီ scale ကတော့ကျွန်တော်တို့ဒီမှာ zone in zone out လုပ်တဲ့ပုံစံမျိုးပေါ့နော် video မှာဆိုလို့ရှိရင်လည်းကျွန်တော်ဒီမှာပေါ့နော် local animation ဖွင့်မယ်ပြီးရင်ဒီနားလောက်မှာကျွန်တော်တို့ဒီမှာ zone in လေးနည်းနည်းလုပ်လိုက်မယ်ပေါ့နော် okay အဲ့ဒါကိုကျွန်တော် play ကြည့်မယ်အဲ့ပုံစံမျိုးလေးဖြစ်တယ်ပေါ့နော်62ပေါ့နော်ဒီမျိုးလေး keyframe ဖန်တီးထားမယ်ပြီးရင်ကျွန်တော်ဖြည်းဖြည်းချင်းနဲ့ကျွန်တော်တို့ပေးသွားတဲ့ပုံစံမျိုးလေးပေါ့နော်အဲ့တော့ကျွန်တော်တို့လုံးဝသေးလေးမျိုးလေးပေါ့နော်လောက်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ play ကြည့်မယ်ပေါ့ဘယ်လိုပုံစံမျိုးဖြစ်သွားလဲဆိုတာဖြည်းဖြည်းလေးနဲ့နောက်ကိုဆုပ်ပြီးဝင်သွားတဲ့ပုံစံမျိုးလေးပေါ့နော် okay အားဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ browser နဲ့ပြန်လုပ်လိုက်မယ် position ကဒီတစ်ဖက်ပေါ်ကိုလိုတလို့ keyframe ဆော်လို့ရတယ်
ပြီးမှကျတော့လေးမလားကြီးမလားကိုလို key frame ချပြီးတော့စမဲ့ဆုံးမဲ့တော့ရှိရမယ်ပေါ့နော်။ Okay နည်းနည်းလေးကျွန်တော်ဒီမှာ advanced တစ်ခုအနေနဲ့ကျွန်တော် advanced ဖြစ်တဲ့ပုံစံမျိုးကျွန်တော်လုပ်ပြရမယ်ပေါ့နော်။အဲ့ဒါတော့ကျွန်တော်ဒီမှာအခုကျွန်တော်မျိုးချင်ရမယ်ဆိုရင် EP 3026ပေါ့နော်။ Okay အဲ့တော့ page ကိုပို့လိုက်မယ်။key frame တစ်ခုချမယ်။ပြီးရင်ကျွန်တော်ဒီနားလုံးမှာဘက်ချောင်းတော့မယ်ပေါ့။ကျွန်တော် key frame တစ်ခုချရပေါ့နော်။ Okay ဟုတ်ပြီ။ပြီးရင်ကျွန်တော်ဒီကောင်းလေးကို selection right click နဲ့တစ်ချက်ပေးလိုက်မယ်။ပြီးရင် left click နဲ့ကျွန်တော်ထောင်းလိုက်မယ်။ပြီးရင် temporary information ပေါ့နော်။ temporary information ဆိုတာကျွန်တော် band ပုံစံမျိုးပေါ့နော် key frame ကိုဖန်တီးတဲ့ပုံစံမျိုးဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီမှာ e ရှိတယ်။ဒီကောင်းတစ်ချက်ထောင်းပြီးရင် right click နဲ့ပြီးရင်ဒီမှာ each out ပေါ့နော်။ပြီးရင်ဒီဘက်အကောင့်လေးကိုဖွင့်လိုက်မယ်ပေါ့။ file ပုံစံဘယ်လိုဖန်တီးရလဲဆိုတော့ပေါင်လေးတွေကိုကိုလိုတလို့ဆော့တာပေါ့နော်ပြီးရင်ဒီပေါ်မှာလည်းလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်လွယ်လွယ်ကူရိုးရှင်းရှင်းနဲ့ကျွန်တော်ဒီမှာပဲလုပ်ပြလိုက်မယ်ပေါ့နော်အခုအခုမှဒီ frame စလုပ်မယ်ဆိုလို့ရှိရင်ဒါတွေကစိတ်ပုံပါနေပေါ့နောက်ပိုင်းမှာကိုဗီဒီယိုကိုkey frame တွေလိုရင်းပြုတ်ရင်းနဲ့ကျွမ်းကျင်သွားလိမ့်မယ်ပေါ့နော် Okay ကျွန်တော်အနေနဲ့ကျွန်တော်စပိုင်းမှာခဏဆိုပြီးတော့အမြန်ဝင်လာပြီးတော့နှိမ့်ကျသွားတဲ့ပုံစံမျိုးတွေပေါ့နော်အဲ့ဒါတော့ကိုအသုံးပြုတဲ့ video clip emoji ပြီးရင် text animation တွေအဲ့ပေါ်မှာကိုကျွန်မပြောခဲ့လို့ပဲเนาะကိုဘယ်လိုဖန်တီးမလဲပေါ့ပိုးပေါ်ဝဲမှုတွေပေါ့နော်များများလေးချက်ပါလူငယ်တက်အောင်လို့ပေါ့နော် Okay နောက်တစ်မျိုးအနေနဲ့ကတော့ကျွန်တော်ဒီငယ်လေးတော့ရမယ်ဆိုလို့ရှိရင်ဟုတ်ပြီဒီကောင်လေးပေါ့ scale တွေချောင်းလိုက်ပါပေါ့နော်ဒီ rotation ဆိုတဲ့ဟာလေးကိုဘယ်လိုသုံးချလဲရှင်းပြပေးချင်ပါတယ်။ rotation ကိုကျွန်တော် token animation နံပါတ်1ဖွင့်လိုက်မယ်။ပြီးရင်ဒီနားလုံးမှာထားမယ်။ပြီးလို့ရှိရင်ကျွန်တော်နောက်ထပ်တစ် point ဖန်တီးဖို့ဒီ rotation ကိုကျွန်တော်ဒီကောင်လေးကိုလှည့်နေအောင်လုပ်မယ်ပေါ့နော်။အဲ့တော့ကိုလိုပေါ့။ကျွန်တော်တော့နည်းနည်းလေးများသွားပြီပေါ့နော်။ဒါကတော့အချိန်အစတော့ရှိဖို့တော့လိုတယ်ပေါ့နော်။ကိုဘယ်လိုလုပ်ချင်လဲဆိုတာကိုယ့်ပေါ်မူတည်တယ်ပေါ့နော်။ကိုယ့် video အဲ့တော့ကျွန်တော်ဒီမှာဖွင့်ကြည့်လိုက်မယ်။ကောင်လေးကလှည့်သွားပြီပေါ့နော်။ Okay ဟုတ်ပြီ။ကျွန်တော်နောက်တစ်ဆင့်အနေနဲ့ကျွန်တော်ဒီဘန်းကူကိုလုပ်ပြီးတော့ကျွန်တော်လုပ်ပြမယ်ပေါ့နော်။အဲ့တော့ဟုတ်ပြီ။နောက်ဆုံး point မှာကျွန်တော် screen နည်းနည်းလေးချုပ်ထားမယ်။ပြီးရင်ကျွန်တော်ဒီကောင်ကိုဘယ်ဘက်ပေါ်ရဲ့တောင်းလေးကိုနည်းနည်းလေးပို့လိုက်မယ်ပေါ့နော်။ကြည့်ဟုတ်ပြီ။ဒီကောင်လေးကလဲပြီးတော့ဒီကောင်ဒီနားကိုရောက်သွားပုံစံမျိုးကျွန်တော်ဒီပဲပေါ့နော်။ဒီကောင်လေးကလဲပြီးတော့ဒီနားကိုရောက်သွားတဲ့ပုံစံမျိုး။ဆိုတော့ဒီမှာ point တစ်ခုထားမယ်။ပြီးလို့ရှိရင်ဒီကောင်ကိုအခုရှိရမှာပေါ့နော်။အဲ့တော့ကျွန်တော်တို့ဒီနားလောက်မှာဒီကိုတိုးလိုက်မယ်တစ်ချက်ပြီးရင်ဒီအောက်ကိုတစ်ချက်ဆင်းလိုက်မယ်ပြီးလို့ရှိရင်အဲ့ဒီတိုင်းကိုပဲဒီနားမှာ rotation ကိုတစ်ချက်ဖွင့်မယ်ပြီးလို့ရှိရင်ဒီနားလောက်မှာနည်းနည်းများလေးပေါ့နော်ကျွန်တော် 4A ကျော်လောက်ပြီးထားပါတော့ 4A ဆွဆွလောက်ပြီးလိုက်မယ်ပေါ့နော် Okay ပထမ point ကိုတက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီသွားနေတဲ့ duration မှာတေးလိုက်ကြည့်လိုက်ပေါ့နော်ကျွန်တော်လုပ်ဖို့ဖန်တီးမယ်ပေါ့အဲ့တော့ကျွန်တော် scale ကိုလည်းကျွန်တော်တစ်ချက်ဖွင့်လိုက်မယ်ပြီးရင်ဒီနားမှာ scale ကိုကြီးမယ်ပြီးရင်ဒီနားမှာ scale ကိုအေးမယ်အဲ့တော့ဘယ်လိုပုံစံမျိုးဖြစ်သွားမလဲဆိုတော့ကြည့်လိုက်အောင် creation ပဲပေါ့နော်ကိုဘယ်လိုမျိုးပုံစံမျိုးလေးပြချင်တယ်ဘယ်လိုပုံစံမျိုးလေးတွားမှာလဲပေါ့နော်ဒါကိုဆော့တဲ့ key frame ကိုနောက်ဆုံးအပိုင်းအနေနဲ့ကျွန်တော်ဒီကောင်လေးကိုထားလိုက်ပေါ့နော် anchor point ကဒီဘော position နဲ့အတူတူပဲဒီကောင်လေးရောက်ပြပေးလိုက်မယ်ပေါ့နော်ဒီ rotation ကတော့လေတာဒီကောင်တော့ scale ကတော့ zone in zone out လုပ်တဲ့နေရာမှာသုံးများတယ် position ကတော့ဘေးပေါ်အောက်ဘေးနှစ်ဖက်ပေါ်အောက်အဲ့မှာကျွန်တော် key frame လုပ်ပြီးတယ်ပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော် opacity ပေါ့နော် opacity ကဘာလဲဆိုလို့ရှိရင်သူကဟိုဟာပေါ့
transpolarity ပေါ့နော်သူ့ကိုခေါ်တာတော့သူကဘယ်လိုပြောပြမလဲအလင်းပေါ့နော်ဖြည်းဖြည်းပြီးတော့မှိန်ပြီးတော့ပြအောင်လုပ်တဲ့ပုံစံမျိုးလေးပေါ်မှာ transparency ကိုသုံးနေပါတော့ဒီသဘောတရားကိုကျွန်တော်တိတာမြစ်တာအောင်ရှင်းပြမယ်ပေါ့နော်နောက်ဆုံးအနေနဲ့ကျွန်တော်ဒီမှာဘောကအတိုင်းပဲကျွန်တော် opacity ကို point တစ်ခုထောင်မယ်ပြီးလို့ရှိရင်ကျွန်တော်အနောက်ကိုစုံရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ CU percentage ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီကိုကြည့်မယ်ပေါ့နော်ဖြည်းဖြည်းလေးနဲ့မှိန်ပြီးတော့ကျသွားတယ်ပေါ့နော်ပြောရရင် fade in fade out ပုံစံမျိုးလေးပေါ့နော် Okay နောက်တစ်မျိုးအနေနဲ့ကျွန်တော်3မိနစ်ပြန်လုပ်ကြည့်မယ်ပေါ့နော်အစမှာကျွန်တော် CU ထားလိုက်မယ်ပြီးရင်ဒီအနောက်မှာပြထားလိုက်မယ်ပေါ့နော် sorry ကျွန်တော် keyframe ချဖို့မိပါတယ် sorry ပါအစမှာကျွန်တော်ဒီမှာ keyframe ထုတ်ခဲ့ animation တစ်ခုဖွင့်မယ်ပြီးရင်ကျွန်တော်နောက်ကိုဆုပ်မယ်ပြီးရင်ကျွန်တော်ဒီမှာပြထားလိုက်မယ်ပေါ့နော်ကဲအဲ့ပုံစံမျိုးလေးဖြစ်တယ်ပေါ့နော်အဲ့မှာကျွန်တော် play တစ်ခုပြပြမယ်ပေါ့နော်ဒီ opacity ရဲ့ဒီပေါ့နော်ဗီဒီယိုကလစ်မှာ line လေးရှိတယ်ပေါ့နော်ဘယ်ဟာလဲဆိုလို့ရှိရင်ပေါ့နော်မိတာအောင်ဒီ line လေးပါဒါ opacity line ပါပဲအတူတူပါပဲပေါ့နော်ပြပါမယ်ဒီကောင်ကို short ဒီကောင်ကို short ဒီကောင်ကို short ဒီဘယ်လောက် percentage ထားမှာလဲဒါတော့ဒီဟာကိစ္စဝင်ပေါ့နော်ဒီလောက်ထားမှာလားဒီလောက်ထားမှာလားဒါက opacity line ဆိုတော့တူတူပဲဆိုတော့ပြပြပေးချင်တာပါ okay animation စဖွင့်နိုင်မယ်ဒီ clip မှာပဲနော်ဒီနောက်ခုနည်းနည်းသွားမယ်ဒီနားလောက်မှာကျွန်တော်50ထားလိုက်မယ်ပေါ့နော်โอเคအဲ့လိုပဲကျွန်တော်တို့ဒီဒုတိယအပေါ်က clip အဝါပေါ့နော်ဒီစင်းမှာဆိုလို့ရှိရင်လည်းကျွန်တော်50လောက်ထားလိုက်မယ်ဒါတော့ maybe လောက်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီလိုမျိုးပေါ့နော်ဒီစင်းတစ်ခုကိုဒီလိုမျိုးပြရမယ်ပြီးရင်စင်းတစ်ခုရောသွားတဲ့အချိန်မှာပြောရရင်ကျွန်တော်တို့ဒီအဲရုပ်ရှင်ကားတွေမှာဆိုရင်ကျွန်တော်တို့ဒီ mud ထားပါတော့ဒီစင်းနှစ်ခုရောပြီးတော့ niche level ပုံစံမျိုးပြတ်သားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဒါကတော့ကျွန်တော်ဒီ blending mode တွေနဲ့လည်းကျွန်တော်ရောပြီးသုံးကြရပေါ့နော် blending mode တွေကတော့ကျွန်တော်တို့ဒီသင်ခန်းစာခန်းလောက်ကို chapter တစ်ခုအနေနဲ့သင်ရတဲ့ကြောင့် blending mode တွေနားလည်လို့ပိုကောင်းတယ်ပေါ့နော်ဒါကတော့ photo မှာဆိုလို့ရှိရင်တော့ design တွေပိုင်းမှာဆိုလို့ရှိရင်တော့ manipulation လုံးတယ်လို့ခေါ်တယ်ပေါ့နော်ဒါကတော့အများကြီးတွေ့ရမယ်လို့ထင်ပါတယ်ရုပ်ရှင်ကားတွေပိုင်းပေါ့နော်ဒါလေးကိုကျွန်တော်သဘောအနေနဲ့ချက်မြင်လေးဘယ်လိုမျိုးအသုံးများလဲဆိုတော့ပြပြပေးခြင်းဖြစ်ပါတယ်